ဒီဘက်တင်ဆက်ပေးခြင်းနဲ့ International Sally News ကနေမှာဆိုရင်ချမ်းသာကြွားမှုအများဆုံးနဲ့ကမ္ဘာအချမ်းသာဆုံးတော်ဝင်မင်းသမီးတွေကြောင့်တင်ဆက်ပေးပါမယ်။မင်္ဂလာရဲ့ငယ်စဉ်ကစိတ်ကူးရဲ့အိမ်မက်ထဲမှာတော့ပုံမင်းတွေကလိုမင်းသမီးလေးတပါးလိုဖြစ်ကြကြမှာပါ။ဒါပေမဲ့ဒီလိုမျိုးလှပချောင်းမပြီးတော့ပြပြဆုံးရတဲ့တော်ဝင်မင်းသမီးလေးတွေဖြစ်ဖို့ဆိုတဲ့အခွင့်အရေးကတော့နေပါလွန်ပါတယ်။ကမ္ဘာရဲ့အတိုင်းပြည်တွေမှာရှိတဲ့တော်ဝင်မိသားစုဝင်တွေထဲမှာမင်းသမီးလေးတွေဖြစ်ကြရတဲ့သူတွေကသိတ်ကိုကန်ကောင်းလွန်ပါတယ်။တော်ဝင်ဘရင်မိသားစုတွေထဲမှာမင်းသမီးလေးတွေအဖြစ်မွေးဖွားကြတယ်။ဒီလိုမျိုးတော်ဝင်မင်းသမီးလေးတွေရဲ့ဘဝကလှပတယ်။ပြပြဆုံးနဲ့ခန်းရတဲ့လူတွေတိုင်းကအားကြပြီးတော့အထင်ကြီးလေးစားကြတယ်။တော်ဝင်မိသားစုကဖြစ်လို့အမြဲတမ်းတန်ဖိုးထားခြင်းကိုလည်းခံကြရပါတယ်။နောက်ပြီးတော့သူတို့တွေရဲ့တော်ဝင်မင်းသမီးအရာနဲ့ချမ်းသာကြွယ်ဝမှုပိုင်ဆိုင်မှုတွေကလည်းသုံးမကုန်အောင်များပြားလွန်နေပါတယ်။ဒီလိုဆိုရင်ကမ္ဘာတစ်လွှားကတော်ဝင်မင်းသမီးတွေရဲ့ချမ်းသာကြွယ်ဝမှုနဲ့ကမ္ဘာပေါ်ကအချမ်းသာဆုံးသောတော်ဝင်မင်းသမီးတွေအကြောင်းကိုတင်ဆက်ပေးလိုက်ပါတယ်။ British တော်ဝင်မင်းသမီးလေးရှာလော့ကမ္ဘာမှာအချမ်းသာဆုံးတော်ဝင်မင်းသမီးလေးကဘယ်သူလဲဆိုရင်သိတ်ကွန်အန်အားသင့်စရာကောင်းလွန်တာကအသက်၄နှစ်အရွယ်သာရှိတဲ့ British တော်ဝင်မင်းသမီးလေး Charlotte ပဲဖြစ်ပါတယ်။အသက်၄နှစ်သာရှိတဲ့တော်ဝင်မင်းသမီးလေးဆိုပေမဲ့သူမရဲ့ပိုင်ဆိုင်မှုကတော့ဒေါ်လာ $4.1 billion အထိချမ်းသာကြွယ်ဝနေပါပြီ။ British တင်စင်တာရဲ့ဖော်ပြချက်အရတော်ဝင်မင်းသား William နဲ့ကျင်ရတော် Kate တို့ကနေမူဖပေးလိုက်တဲ့မင်းသမီးလေး Charlotte ကတော်ဝင်မိသားစုထဲမှာအထင်ရှားဆုံးနဲ့လူမှုစိတ်ဝင်စားမှုအများဆုံးရရှိထားတဲ့ကလေးငယ်ဖြစ်ပါတယ်။သူမကတော်ဝင်မင်းသမီးတစ်ပါးအဖြစ်မွေးဖွားလာခြင်းကတည်းကစလို့သူမရဲ့ပိုင်ဆိုင်မှုကဒေါ်လာ10နဲ့ချီပြီးတော့ရရှိထားသူဖြစ်ပါတယ်။အီတလီတော်ဝင်မင်းသမီးဂျီဆင်ပိုင်ဆိုင်မှုဒေါ်လာ1.35 billion ရှိပြီးတော့ကမ္ဘာပေါ်မှာအချမ်းသာဆုံးသောတော်ဝင်မင်းသမီးလေးတစ်ပါးဖြစ်ပါတယ်။သူမနဲ့သူမရဲ့အကိုတော်ဝင်မင်းသားဒိုရီယာဖန်ဖီလစ်တို့မောင်နှမတို့ကိုအီတလီတော်ဝင်မင်းသမီးအော်ရီယာတာဒိုရီယာဖန်ဖီလစ်ကမိဘမဲ့အကြောင်းကနေခေါ်ယူမွေးစားခဲ့တာဖြစ်ပါတယ်။တော်ဝင်မင်းသမီးဂျီဆင်နဲ့တော်ဝင်မင်းသားဂျိုနာသန်တို့ကရောမမြို့ပယ်ဆိုဒိုရီယာမှာကြီးပင်းခဲ့ပါတယ်။2000ပြည့်နှစ်မှာတော့မင်းသမီးဂျီဆင်နဲ့တော်ဝင်မင်းသားဂျိုနာသန်တို့ကသူတို့ရဲ့အမိခင်တော်ဝင်မင်းသမီးကွယ်လွန်သွားပြီးနောက်ပိုင်းမှာတော်ဝင်အရဲအရာနဲ့အမွေတွေကိုဆက်ခံခဲ့ကြတာဖြစ်ပါတယ်။မိုနာကိုတော်ဝင်မင်းသမီးလေးရှာလင်းမိုနာကိုတော်ဝင်မင်းသမီးလေးရှာလင်းဝက်စတော့ကယခင်အိုလံပစ်ရေကူးချန်ပီယံဟောင်းတစ်ယောက်ဖြစ်ပါတယ်။တော်ဝင်မင်းသမီးမဖြစ်လာခင်မှာခင်မွန်းတဲ့တော်ဝင်မင်းသားအယ်ဘတ်နဲ့မိုနာကိုနိုင်ငံကရေကူးပြိုင်ပွဲမှာတွေ့ဆုံခဲ့ကြတာဖြစ်ပါတယ်။မိုနာကိုတော်ဝင်မင်းသမီးလေးရှာလင်းကပိုင်ဆိုင်မှုဒေါ်လာ150နဲ့ကမ္ဘာအချမ်းသာဆုံးသောတော်ဝင်မင်းသမီးစာရင်းဝင်ပါတယ်။တော်ဝင်မင်းသားအယ်ဘတ်နဲ့2011ခုနှစ်မှာလက်ထပ်ထိမ်းသာခဲ့ပြီးတော့တော်ဝင်ချင်းရတော့မင်းသမီးတစ်ပါးအဖြစ်အရအရာကိုဆက်ခံခဲ့ပါတယ်။ဆွေရင်တော်ဝင်မင်းသမီးမက်ဒလင်းဆွေဒင်ဘရင်နဲ့ဘရင်မတို့ရဲ့အငယ်ဆုံးသောတော်ဝင်မင်းသမီးတစ်ပါးဖြစ်ပါတယ်။မင်းသမီးမက်ဒလင်းကလက်ရှိချိန်မှာဆိုရင်လန်ဒန်မှာခင်မုန်းဖြစ်သူခရစ်အိုနိုင်းနဲ့အတူနေထိုင်ပြီးတော့စီးပွားရေးလုပ်ငန်းကိုအတူတူလုပ်ကိုင်နေပါတယ်။ထင်မှော်ကျော်ကြားတဲ့တော်ဝင်မင်းသမီးတစ်ပါးဖြစ်ပြီးတော့သူမရဲ့တော်ဝင်ပိုင်ဆိုင်မှုငွေကြေးကဒေါ်လာ10,000,000နဲ့အထက်မှာရှိနေပါတယ်။မင်းသမီးကတော်ဝင်ရင်သွေး3ဦးကိုလည်းလက်ရှိချိန်မှာပိုင်ဆိုင်ထားပြီးဖြစ်တယ်လို့လည်းသိရပါတယ်။ဗြိတိန်တော်ဝင်ကျင်ရတော့တော်ဝင်မင်းသမီးကိတ်မက်ဒလင်းတော်ဝင်မင်းသားဝီလျံရဲ့ကျင်ရတော့ဒက်ရှ်မျိုးသားကတော့မင်းသမီးကိတ်ကတော်ဝင်နန်းတော်မှာဆိုရင်ဂုံကျက်တဲ့အရှိဆုံးနဲ့အတိတ်ငယ်ဆုံးမင်းသမီးတစ်ပါးအဖြစ်လူတီများကြော်ကြပါဗါးမင်းသားဝီလျံနဲ့2011ခုနှစ်မှာထိမ်းတိုင်းလက်ထပ်ခဲ့ပြီးတော့လက်ရှိမှာတော့တော်ဝင်ရင်းသွေး3ဦးကိုမွေးဖွားပေးထားပါဗါးတော်ဝင်မိသားစုမှာတော်ဝင်အရအရာဆက်ခံနိုင်မှုအနည်းဆန်းသောတော်ဝင်မိသားစုဖြစ်တယ်လို့လည်းထင်ကြေးပေးခံရပါဗါးကက်သရင်းလိုလည်းလူတီများတဲ့တော်ဝင်မင်းသမီးကိတ်ကတော်ဝင်မိသားစုထဲမှာဆိုရင်ပိုင်ဆိုင်မှုဒေါ်လာ100,000နဲ့ချမ်းသာကြွယ်ဝမှုအများအပြားဆုံးသောတော်ဝင်မင်းသမီးတစ်ပါးလည်းဖြစ်ပါတယ်